ဝန် addEventListener ရောဂါကုစက်ခရရတဲ့အတ비ုလနာအတေး1245ယောက်ထက်မှန်သိရှိခဲ့ပြီးလုနာ28ယောက်ထက်မှန်သိဆုံးခဲ့တယ်လို့ကျမရဲ့အားသာဝန်ကြီးဌာနရဲ့အောက်တိုဘာလ12ရက်နေ့ည8နာရီထုတ်ပြန်ချက်အရသိရပါတယ်။သိဆုံးသူ28ယောက်ထဲမှာ12ယောက်ကရောဂါအခန့်ရှိတဲ့သူတွေဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါပါတယ်။နိုဝင်ဘာလ17ရက်နေ့ည8နာရီကနေနိုဝင်ဘာလ19ရက်နေ့ည8နာရီထိတခွဲနမူနာစုစုပေါင်း1925ကိုစစ်ဆေးပြီးတဲ့အခါမှာ COVID-19 လူနာအထိ1345ယောက်ထပ်မံတွေ့ရှိခဲ့တာပါ။ရောင်းတိုင်းအသွင်းအသွားလာကန့်သက်ထားရှိရနေရာတွေကအတ비ုလူနာတွေနဲ့အနီးကပ်ထိတွေ့ခဲ့တဲ့သူတွေအနေနဲ့ရောဂါပိုးမတွေ့တဲ့သူ100062ယောက်ကိုလည်းအိမ်တွေမှာအသွားလာကန့်သတ်ပြီးစောင့်ကြပ်ကြည့်ရှုသွားမယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာ normal ဆန်ရနေတဲ့ညာ၈နိုင်အချိန်ထိ COVID-19 အတ비ုလူနာစုစုပေါင်း69598ယောက်တိတ်ဆုံးသွားတဲ့သူက1508ယောက်နဲ့ဆေးရုံကနေဆင်းခွင့်ရတဲ့သူက 49563.1လို့တက်ပါရင်အားသာဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရာတည်ရပါရယ်ခဗျာ